ဖြစ်ပါတယ်ဒီလက်နဲ့အမျိုးမချစ်ပညာရဲ့မှာကျွန်တော်တို့အမျိုးဆိုင်အများကြီးရှိတဲ့အထက်မှာကျွန်တော်က hand trick လို့ခေါ်တဲ့ကျွန်တော်လက်နဲ့လှည့်စားတဲ့တက်ပညာနဲ့ဖြောပြီးတင်ဆက်မှာဖြစ်ပါတယ်အားလုံးရှင်းပါတယ်ကျွန်တော်တို့လက်မလေးရဲ့လက်ညှိုးလေးမှာကျွန်တော်ဒါညှိုးလေးထားလိုက်ပါမယ်နောက်တဲ့တစ်ခွေးကိုကျွန်တော်ဒါညှိုးလေးပေါ့နော်ထိတ်ဆက်လိုက်ပါမယ်ဟုတ်ပါခင်ဗျာမဟုတ်နော်ဒီလိုလေးပဲဆွဆွဲဒီလိုလေးဆွဆွဲချိန်လို့ဆွဆွဲဘလို့ဆွဆွဲတီခွေးတွေကတက်နိုင်ပါမလားမပြတ်နိုင်ပါဘူးနော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကတီခွေးနှစ်ခွေးလို့ချိတ်ဆက်ထားတာဖြစ်တယ်နော်ဟုတ်ဒါလေးကျွန်တော်ဘာဆက်လုပ်နေကြည့်မယ်1 2 3ဆိုတာနဲ့ကျွန်တော်တို့ကအားလုံးဒီမှာကင်ချန်နေစေဖို့ပျော်ရွှင်စေမယ်ကျွန်တော်ရဲ့ဝေါဟုတ်ပါပြီတီခွေးလေးအရန်မိုက်တဲ့ကြက်ွက်လေးပါဟုတ်ပါပြီဒီကြက်ွက်လေးကဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်ကပြန်လည်ပြီးတော့သင်ကြားမှာဖြစ်ပါတယ်အဆင့်1အနေနဲ့ကျွန်တော်တို့လက်မလေးနဲ့လက်ညှိုးလေးမှာဒီပုံစံညှိုးလေးဆွထားပါမယ်နောက်ထပ်တကွင်းကိုကြတော့ကျွန်တော်တို့ကအဲ့ကွင်းလေးနှစ်ကွင်းကြားနေပြီးကျွန်တော်တို့ကပေါ်အောက်ပေါ့နော်အပေါ်ကလက်ညှိုးအောက်ကလက်မကွင်းလေးနဲ့ဓာညှိုးလေးထားရပါမယ်ဓာညှိုးထားပါမယ်ဟိုမှာကျွန်တော်တို့ကဒီဘက်လက်ကဘယ်တိုင်ကိုကဘယ်တန်းဆိုရင်ဘယ်နဲ့ပြောင်းမှာညာတန်းဆိုညာနဲ့ပြောင်းမှာအဲ့တော့ကျွန်တော်တို့ကဖြစ်ဖြစ်ချင်းနံပါတ်အဆင့်၄နေနဲ့ကျွန်တော်ဒီဘက်ပေါ့နော်ညာလက်ကတီခွင်းလေးကိုဖြစ်ဖြစ်ချင်းကျွန်တော်တို့ကတညိုးမှာဆွတ်ထားတဲ့ခွင်းလေးကိုဖြုတ်ပါမယ်ဖြုတ်ဖို့အတွက်ကျွန်တော်တို့ကချိန်ထုတ်လို့မရပါဘူးလက်ကလေးလေးကနေပြီးတော့အဲ့တီခွင်းလေးပြုတ်မထွက်သွားအောင်ထိန်းပြပါမယ်ထိန်းပြီဆိုတော့လည်းကျွန်တော်တို့ကဖြစ်ဖြစ်ချင်းတညိုးတွေကခွင်းလို့ဒါညို့လေးကျွန်တော်ကထုတ်လိုက်ပါမယ်ထုတ်ပြီးတာနဲ့အဲ့ဒီကျွန်တော်တို့ကင်ထားတဲ့လက်ညှိုးလေးကိုပဲကျွန်တော်တို့ကဒီလက်မခွင်းလေးတွေကိုအောက်ကနေပြီးတော့အောက်ကနေကျွန်တော်တို့ကဒါညို့လေးထည့်လိုက်ပါမယ်ထည့်ပြီးဆိုတော့ကျွန်တော်ကညာဘက်ထောက်လေးပေါ့နော်ညာဘက်ထောက်လေးဒါညို့လေးကျွန်တော်တို့ကပြန်ဆွဲပြီးတော့အตาလေးထုတ်လိုက်တာနဲ့ဒီခွင်းလေးကအပြုံထွက်ပြီးတော့ချိန်မိတာဆက်သွားပါမယ်ဒါလို့ချိန်မိတာဖြစ်ပြီဆိုဒါဆိုချိန်မိတာဖြစ်နေပါပြီเนาะအဲ့လိုကြီးဖြတ်တော့သွားပါပြီဒီလိုကြီးပြုတ်သွားပြီဆိုတာနဲ့ကျွန်တော်တို့ကငွေကျုပ်ချင်းမပြသေးဘူးဒီလိုလေးပဲဆွဆွဲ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 တကယ်ချင်းတီကွင်းလည်းပြုတ်ပါမလားဆိုပြီးကျွန်တော်တို့က motion လေးဒါမျိုးလေးပြုတ်ပြရပါမယ်ပြုတ်ပြီးတော့အဲ့ကမှတကယ်ချင်းကဇဝေဇဝါနဲ့မပြုတ်သေးဘူးထင်တဲ့အခါတော့မှကျွန်တော်တို့ကနေပြီးလေးလေးနဲ့ဖူးဆိုမှုတ်ပြီးတော့အသားလေးကျွန်တော်တို့ကဒါမျိုးလေးထုတ်ပြီးလိုက်အောင်ဖြစ်ပါတယ်အဲ့ကမှလှပတဲ့ထုတ်ထွက်သွားတဲ့တီကွင်းလေးကိုရှားရှိမှာဖြစ်ပါတယ်ကျွန်တော်ပြတာကိုနားလဲသဘောပေါက်မယ်ထင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ပြတာကိုရှင်းမယ်လို့ထင်ပါတယ်အားပေးမှုကျေးဇူးများကြီးတင်ရှိပါတယ်